ဆက်လက်ပြီးတော့တိချစ်သူမိဘပြည်သူများကိုငငယ်တုန်းကကျွန်တော်တည်ဆိုးပြီးတော့ပြိတ္တအများစုနှစ်ချိုက်အားပေးခဲ့တဲ့ကိုလေးလွင်ရေးဆက်ပြီးကုန်းပေးတယ်ရွှေရုပ်လေးကောက်ရသူI'm not afraid to die.